လေရင်လာပြစ်သွားပြီးတော့ just လေရင်နဲ့လက်စီးလာပြန်လာပြစ်တာပေါ့နော်ဟောမီးတွေဒါပဲကိုပြစ်သွားတော့ဟာလေ just မီးဆွဲသွားရလားဘာဖြစ်သွားတော့တို့ just လေရင်ကမီးဖြစ်သွားရောဟာတကယ်တို့ just လေရင်ပြတ်သွားပြီလေရင်လာပြစ်သွားပြီးတော့ just လေရင်နဲ့လက်စီးလာပြန်လာပြစ်တာပေါ့နော်ဟောမီးတွေဒါပဲကိုပြစ်သွားတော့ဟာလေ just မီးဆွဲသွားရလားဘာဖြစ်သွားတော့တို့ just လေရင်ကမီးဖြစ်သွားရောဟာတကယ်တို့ just လေရင်ပြတ်သွားပြီ